အားလုံးပဲမင်္ဂလာပါရှင်ကျမတို့ Bookshelf Poem Edition Season ၄ကနေပြီးတော့ကြိုဆိုပါရစေ Hello everyone, welcome to Bookshelf Poem Edition with me Jessica Dada. Today on the show we've picked a poem by Ching Guan called Immortals at the Magpie Bridge. အားလုံးပဲမင်္ဂလာပါရှင်ကျမတို့ Jessica Dada ဖြစ်ပါတယ် MI Radio ရဲ့ Bookshelf Poem Edition Season ကနေပြီးတော့ကြိုဆိုပါရရှင်ဒီနေ့တော့ဖတ်ပြမယ်ကြပြကတော့တရုတ်ကြပြဆရာကြီးကျမထင်တော့ Ching Guan လို့အတန်ထွက်မယ်နဲ့တူတယ်ဒါပေမဲ့အတန်ထွက်တာမှားနေလို့ရှိရင်လည်းအောက်မှာပြင်ပေးခဲ့လို့ရပါတယ်ဒါမှဘာလို့လဲဆိုကျမအတန်ထွက်ကို Google မှာခောက်ကြည့်အချိန်မှာသူတို့ကဘာလဲ subscribe လုပ်မှအတန်ထွက်ကိုနေနားထောင်လို့ရမယ်လို့ပြောတဲ့အတွက်ကြောင့်မလို့ကျမကစီနေတဲ့အတွက်ကြောင့်မလို့ subscribe မလုပ်လိုက်တော့ကျမရမ်းမကြိတ်ပါတော့မယ်အတန်ထွက်ကိုနော်အဲ့တော့မှားနေတယ်ဆိုလို့ရှိရင်သိခံပေးကြပါအမှန်သိတဲ့လူတွေကလည်းအောက်မှာအတန်ထွက်ကလေးမြန်မာစလုံးနဲ့ရေးပေးခဲ့လို့ရပါတယ်နော်Ching Guan ရေးသားခဲ့တဲ့ Immortal at the Magpie Bridge ဆိုတဲ့ကြပြလေးကိုဒီကနေ့မှာဖတ်ပြသွားမှာပဲဖြစ်ပါတယ်ဒီကြပြလေးကိုမဖတ်ပြခင်အရင်ဆုံးအနေနဲ့ကျွန်တော်တို့ကြပြဆရာရဲ့အကြောင်းကိုနည်းလောက်ပြောပြချင်ပါတယ်ဘုသူသားနေတယ်ပေါ့နော်ဒီ Ching Guan ကတော့တဲ့စုံခေတ်နာမည်ကျော်ကြပြဆရာတူဖြစ်ပါတယ်တရုတ်ပြည်စုံခေတ်မှာနာမည်ရမ်းကြီးခဲ့တဲ့ကြပြဆရာတူဖြစ်ပါတယ်စုံခေတ်မှာအကောင်းဆုံးပကြီးဆရာတွေနဲ့ကြပြဆရာတွေရှိခဲ့တဲ့အတွက်ကြောင့်မို့လို့အနုပညာပိုင်းမှာဆိုလို့ရှိရင်အမှတ်တမ်းကောင်းအင်မတန်မှကြံ့ရည်ခဲ့တဲ့ခေတ်ဖြစ်ပါတယ်ဒါအနုပညာထုံးကားရဲ့ခေတ်ဆုံးခေတ်ပေါ့ဆုံးခေတ်ကြပြဆရာချင်းကွာဟာလည်းသူနဲ့သူ့ရဲ့တိမ်မွေ့နံနေပြီးတော့စိတ်အာရုံကိုဖန်ဆားနိုင်တဲ့ကြပြရေးသားပုံကြောင့် Four Scholars of Suman ဆိုပြီးတော့တင်စားခံခဲ့ရပူပါတယ်ပြီးတော့ကျမတို့ဒီနေ့ကဖတ်ပြရတယ်ဒီဆူရှီကြပြဆရာလေးမှတ်မိမလားကျမပိုက်စာနဲ့တော့ပြောလိုက်ပြလေအဲ့ဆူရှီကြပြဆရာဆူရှီကလည်းချင်းကွာကိုစမ်းသစ်ပြီးတော့လွတ်လပ်တဲ့ကြပြရေးသားတွေကြောင့်သူ့ကိုဆုံးခေတ်ရဲ့အကောင်းဆုံးကြပြဆရာလို့နောက်ထပ်ကြပြဆရာကလည်းချီးကျူးခဲ့တာဖြစ်ပါတယ်ပြီးတော့Ching Guanကဆိုလို့ရှိရင်ချစ်ကြပြရေးသားတဲ့နေရာမှာနာမည်ကျော်ကြားခဲ့တာပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်သူ့အကြောင်းလေးလည်းကြပြဆရာအကြောင်းလေးနည်းတော့သိလိုက်ရပြီဆိုတော့ကြပြလေးကိုဖတ်ပြပြီးတော့သိချာလေးရှင်းပြပေးတော့မယ်ရှင် Alrighty, I am sure you're eager to hear the poem for today. So this is Immortals at the Magpie Bridge by Ching Guan. I hope you like it. Immortals at the Magpie Bridge by Ching Guan. Clouds float like works of art. Stars shoot with grief at heart. Across the Milky Way, the cowherd meets the maid, when autumn's golden wind embraces dew of jade. All the love scenes on earth, however, many fade. Their tender love flows like a stream. Their happy date seems but a dream. How can they bear a separate homeward way, if love between both sides can last for aye? Why need they stay together night and day? End of Immortals at the Magpie Bridge by Ching Guan. ကြပြလေးရဲ့အဓိပ္ပာယ်လေးကိုတစ်ချက်ကြည့်လိုက်ကြရအောင်နော်ချင်းကွန်းကဒီကြပြလေးကိုနာမည်ကြီးရိုးရာအချစ်ပုံမြင်တစ်ပုဒ်ကိုနောက်ခံထားပြီးတော့လူသားတွေရဲ့ပျော်ရွှင်မှုနဲ့ဝမ်းနည်းမှုခံစားချက်တွေကိုပုံဖော်ရေးဖွဲ့ထားတာဖြစ်ပါတယ်။ဒါကြောင့်မလို့လေကြပြစာသားတွေအကြောင်းမပြောခင်မှာဒီကြပြရဲ့အဓိကကြောရိုးဖြစ်တဲ့အချစ်ပုံမြင်လေးဘယ်အချစ်ပုံမြင်ကိုသူမူတည်ပြီးတော့နောက်ကြောထောက်နောက်ခံထားပြီးရေးထားရတယ်ဆိုတာလေးကိုပြောပြချင်ပါတယ်။ဒီပုံမြင်လေးကနွားကြောင်သားလေးနဲ့ရက်ကန်းတဲ့နတ်သမီးလူတွေရဲ့တရုတ်ဒဏ္ဍာရီအချစ်ပုံမြင်လေးတစ်ပုဒ်ပဲဖြစ်ပါတယ်။တခါတော့ကညူလန်ဆိုတဲ့နွားကြောင်သားလေးတဲ့ဂျီနူဆိုတဲ့ဂျီနူလို့ပဲဘာမှုပြုလိုက်တော့မှာကွာဂျီနူဆိုတော့ဇီနူမသိတော့ဘူးဇီနူဆိုတဲ့ရက်ကန်းတဲ့နတ်သမီးလေးနဲ့ချစ်ကြိုက်မိပြီးတော့ပေါင်းဖက်နေထိုင်ကြပါတယ်ဒါပေမဲ့ဂျီနူကတဲ့ကောင်းကင်ဘုံဧကရိရဲ့အငယ်ဆုံးသမီးလေးဖြစ်နေတဲ့အတွက်ကြောင့်မလို့သူတို့နှစ်ယောက်ရဲ့အကြောင်းနတ်သမီးလေးရဲ့အဖေဖြစ်တဲ့ကောင်းကင်ဘုံဧကရိတရုတ်မနေ့မှာသိသွားလို့မမစကားနဲ့စားတယ်သိတော့လူသားနဲ့ပေါင်းဖက်နေတော့သဘောမတူဟာနေဟာနတ်သမီးဖြစ်ပြီးတော့ဘာဖြစ်လို့လူနဲ့သွားပြီးတော့ပေါင်းဖက်နေရလဲဆိုပြန်မှာတင်းကျပ်ခွဲတာဒါပေမဲ့သူတို့နှစ်ယောက်ကအဲ့လိုမျိုးခွဲခွာနေရတဲ့ဥစ္စာကိုတနာတဲ့ငှက်ကြားလေးသူတို့နှစ်ယောက်ခွဲခွာနေရတာကိုသူတို့တနာတဲ့ငှက်ကြားလေးတွေကနေပြီးတော့နှစ်စဉ်နှစ်တိုင်း
ခုနှစ်လပိုင်း9ရက်နေ့9လပိုင်း9ရက်နေ့ဇူလိုင်လပေါ့9လပိုင်း9ရက်နေ့မှာတရားအနေနဲ့လုပ်ပြီးဘူးတော့တဲ့ချစ်သူနှစ်ယောက်အတူတူရှိနေအောင်ကူညီပေးကြတယ်ငှက်ကလေးတွေကကူညီပေးတာပေါ့နော်ငှက်ကလေးတွေကတီတီတတာနဲ့တစ်နေ့ရဲ့9လပိုင်း9ရက်နေ့မှာအများနဲ့သူကပေါင်းကူတရားအနေနဲ့လုပ်ပေးကြတယ်အဲ့တော့ချစ်ရက်နဲ့ခွဲခွာနေရတဲ့ချစ်သူနှစ်ဦးရဲ့ပုံမြင်လေးပဲဖြစ်ပါတယ်။နောက်ပိုင်းဟန်ခေရောက်လာတဲ့အချိန်မှာတော့ဒီပုံမြင်လေးကိုနောက်ခံသဘောမျိုးထားပြီးတော့ကြီးချီပွဲတော်တစ်ခုပေါ့။ပွဲတော်တစ်ခုကျင်းပရာနေတရုတ်ပြက်ကတိန်ရဲ့9လပိုင်း9ရက်နေ့ကိုလည်းတရုတ်ချစ်သူများနေ့အဖြစ်သတ်မှတ်ကျင်းပလာခဲ့တာဒီနေ့အထိပဲဖြစ်ပါတယ်။ဒါကတော့ဒါစိတ်ဝင်စားစရာကောင်းတဲ့ကြပြရဲ့နောက်ကျောရုပ်ပုံမြင်လေးပဲဖြစ်ပါတယ်။ All right, back to our poem. Clouds float like works of art.Stars shoot with grief at heart. Across the Milky Way, the cowherd meets the maid. ချင်းကမြင်ကွင်းတစ်ခုကိုပုံဖော်ထားတာနဲ့ကြပြောင်းစထားတာပဲဖြစ်ပါတယ်။တိမ်လိုက်တရားတဲ့ပကြီးစေးချေထားတဲ့နုပညာလက်ရာတစ်ခုလိုလှပနေပြီးတော့ကျယ်ရီယာလည်းခွဲခွာရမှုကြောင့်နှလုံးသားထဲမှာနာကျင်ရတဲ့အထိတောက်ပနေတဲ့အချိန်မှာကျယ်စင်မြစ်ကိုဖြတ်ပြီးတော့ Milky Way ပေါ့နော်ကျယ်စင်မြစ်ကိုဖြတ်ပြီးတော့နောက်ကျောင်းသားလေးကသူ့ချစ်သူနဲ့သွားတွေ့ပါတယ်။ဒီနေရာမှာချင်းကွန်းကတစ်နှစ်တစ်ခါပဲတွေ့ရပြီးတော့လွမ်းနာကြနေတဲ့ချစ်သူတို့ဦးရဲ့ဒုက္ခကိုပေါ်လွင်အောင်ရေးထားတာပဲဖြစ်ပါတယ်။သူတို့ကိုခွဲထားတဲ့ဒီ Milky Way ဆိုတာကလည်းကောင်းကင်ဘုံဧကရစ်ကသူ့သမီးကိုဗာလဲဒီတေမျိုးလူသားဒီမှာ mortal ကွာဒီလားသူ့သမီးဆို immortal မတေတဲ့လူသားဒါတေမျိုးလူသားဆိုရောက်တယ်ကောင်း mortal ပေါ့ကွာဒီလားလူသားပေါ့လူသားပဲခေါ်ပါတေမျိုးလူသားတော့မလုပ်ပါနဲ့လူသားနဲ့မတွေ့နိုင်အောင်ပေါ့ဆိုတော့သူတေးမှာကွာတစ်ချိန်ကြာရင်အဲ့တော့တဲကွဲရမှာဆိုလို့လူသားနဲ့မတွေ့နိုင်အောင်လို့သူ့သမီးရဲ့စတုံးကိုတဲ့ကျယ်စင်မြင့်နေတယ် Milky Way နေနဲ့ပြောင်းလိုက်တာဖြစ်ပါတယ်တဲ့အစားနေ All right, let's carry on. When autumn's golden wind embraces dew of jade, all the love scenes on earth, however many, fade. Their tender love flows like a stream. Their happy date seems but a dream. How can they bear a separate homeward way?အခုဒီစာပိုက်လေးထဲမှာတော့ချင်းကွန်းကသူတို့နှစ်ယောက်ကတစ်နှစ်မှာတစ်ချိန်သာတွေ့ရပေမဲ့ကဘာပေါ်မှာအမြဲတမ်းနှစ်ပတ်လည်းအမြဲတမ်းတရက်ပြီးတရက်တွေ့နေရတဲ့လူတွေတွေ့နေရပြီးတော့အပြန်လက်ချစ်ခင်တွေ့တာမှမရှိတဲ့ဇုံသွဲတွေထပ်တော့သာသေးတယ်လို့ရေးထားတာတွေ့ရပါသူတို့ကတစ်နှစ်မှာတစ်ခါပဲတွေ့ရတယ်ဒါပေမဲ့တယောက်နဲ့တယောက်ရမ်းချစ်နေတော့မယ်အဲ့ဒါဆိုလို့ရှိရင်အဲ့ဒါကဘာပေါ်မှာနေတိုင်းအတူတူနေပြီးတော့တယောက်နဲ့တယောက်အချစ်တွေကုန်ခန်းနေတဲ့ဇုံသွဲတွေထပ်တော့အများကြီးတာတယ်ပေါ့ဒါမဲ့လေတစ်နေ့မှာတစ်ခါပဲတွေ့ရတော့လေချစ်ရတာလွယ်လေဟုတ်တယ်မလားနေတိုင်းနေ့စဉ်တွေ့ရနေလို့ရှိရင်ချစ်ရတာနဲ့ခက်တယ်ဘာလို့လဲဆိုတော့ဇယိုက်တွေကသိနေတာဟုတ်တယ်မလားမဒါကိုရိတ်တကြောင်နေပြောတာတော့မဟုတ်ပါဘူးဒီတိုင်းကြားဘူးလားလေးကိုပြောတာသူတို့ရဲ့အချစ်ကတဲ့နူးညံ့သိမ်မွေ့ပြီးတော့စမ်းရည်လေးလိုပဲဘရောမှမရက်တတ်မင်းနဲ့ထာဝရတည်ရှိနေပြီမဲ့သူတို့နှစ်ယောက်ရဲ့ပျော်စရာကောင်းတဲ့တွေ့ဆုံမှုကတော့အိမ်မက်တစ်ခုလိုပဲဒူတိုင်းလွန်းလာပါတယ်တဲ့ကြပြထဲမှာရေးထားတယ်ဘာလို့လဲဆိုတော့ဟုတ်တယ်သူတို့ကမာလီthe happy date seems but a dream ဘာလို့ဆိုတနေ့မှတစ်ခါပဲတွေ့ရသူတို့ date ကတနေ့မှတစ်ခါပဲထွက်တယ်သူအရန်တမိုးကြီးရပြီးအိမ်မက်လိုပဲတစ်ခါထွက်လို့ရှင်လေအဲ့တော့အခုမတူညီတဲ့နေရာတစ်ခုစီမှာနေပြီးတော့ဝေးကွာနေရတဲ့နှလုံးသားတွေကနေပြီးတော့နိုင်ရှိနာကျင်မှုကိုဘလို့များတောင့်ခံနိုင်ကြမလဲဆိုတဲ့ဥစ္စာကိုကြပြစရာချင်းကွန်းကနေပြီးတော့မေးခွန်းထုတ်တာပဲဖြစ်ပါတယ်အခုနောက်ဆုံးကြံတဲ့ poem ကြပြလက်ကြံလေးကိုဆက်ပြီးတော့ရှင်းပြချင်ပါတယ် If love between both sides can last for aye, why need they stay together night and day? ကြပြရဲ့နောက်ဆုံးအပိုက်မှာတော့ချင်းကွန်းကချစ်သူနှစ်ယောက်ကြားကအချစ်ကထာဝရစစ်မှန်နေလို့ရှိရင်သူတို့နှစ်ယောက်ကအမြဲတမ်းတူတူရှိဖို့အတွက်ဘာဖြစ်လို့လိုအပ်နေတော့မလဲပေါ့နော်မရှိလို့ရှိရင်လည်းအချစ်စစ်ဆိုလို့ရှိရင်အမြဲတမ်းတည်တတ်နေမှာပဲဆိုပြီးတော့သူကအဆုံးသတ်ထားတာပဲဖြစ်ပါတယ်ဒီနေရာမှာချင်းကွန်းကအချစ်ရဲ့တကယ်အဓိပ္ပာယ်စစ်ကိုသူကနားလေထားတယ်ဆိုတာကိုသိရှိရပါတယ်ဘာလို့ဆိုတော့ဒါကိုကြည့်လို့ရှိရင်မြင်နိုင်တယ်ပေါ့နော်နနရှန်ရှန်ချစ်ကြတဲ့သူနှစ်ယောက်ကနှလုံးသားကိုစိတ်ဝိညာဉ်ပါချိတ်ဆက်နေတဲ့အတွက်ကြောင့်မလို့သူတို့ဟာအတူတူမရှိနေလို့ရှိရင်လည်းအချစ်ကကုန်ဆုံးသွားမှာမဟုတ်ဘူးပေါ့ဝေးနေပေမဲ့လည်းချစ်နေတော့မယ်
ကဗျာလေးကတော့ဒီနေ့အတွက်လောက်ပါပဲရှင်အားလုံးသဘောကျမယ်လို့လည်းမျှော်လင့်ပါတယ်ပရိသတ်တွေလည်းဒီချီးရှိပွဲတော့မှာကိုချီးရတဲ့သူတွေနဲ့အတူတူရှိပြီးတော့အမတ်တရားကောင်းလေးလည်းသိသိထားနိုင်ပါစေလို့မျှော်လင့်ပါတယ်ချစ်တဲ့သူတွေနဲ့လည်းဒီကဗျာတွေကလို့မကွဲကွာပါစေနဲ့ချစ်တဲ့သူတွေလည်းပေါင်းဖက်ရပါစေလို့ဆုတောင်းပေးပါတယ်ရှင်that concludes Bookshelf Poem Edition for today. I hope you enjoyed the show, and if you did, don't forget to tune in next time right here on MI Radio. Bye. MI Radio. MI Radio, living the life you love. ကျမတို့ MI Radio ရဲ့ Bookshelf Poem Edition လေးကနေပြီးတော့ကြိုးစားပါတယ်ဒီကနေ့မှာတော့အားလုံးပဲရင်းရင်းနှီးနှီးသိပြီးသားဖြစ်မယ်မူလန်ဆိုတဲ့ဇာတ်ကောင်လေးပေါ့ဒီဇာတ်ကောင်တစ်ခုဖြစ်တဲ့မူလန်အကြောင်းရေးထားတဲ့ကြပြကိုဖတ်ပြသွားမှာဖြစ်ပါတယ် The Ballad of Mulan ပေါ့ကြပြကိုဖတ်ပြခင်မှာတော့ကျမတို့ထုံးစံအတိုင်းပဲကြပြနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုဝေမျှပေးချင်ပါတယ်မူလန်ကအပြစ်မှာတကယ်ရှိခဲ့တယ်မရှိခဲ့ဘူးဆိုတာကိုတိတိကျကျဖော်ပြထားတဲ့မှတ်တမ်းတွေမရှိပေမဲ့ကျမတို့ကြပြတွေစာရီတွေကကောက်နှုတ်ချက်အရာကတော့သူဟာ AD 4-5 ရာစုဝန်းကျင်လောက်တုန်းကတရုတ်နိုင်ငံမြောက်ပိုင်းဝေမင်းဆက်လက်ထက်မှာရှိခဲ့တဲ့ကောင်မလေးတယောက်ကိုသိရပါတယ်သူ့အကြောင်းရေးဖွယ်ထားတဲ့ရှီယုကြပြ The Ballad of Mulan ကိုတော့မြောက်ပိုင်းဝေမင်းဆက်အချိန်မှာအမည်မသိတဲ့ကြပြဆရာတူကရေးဖွယ်ခဲ့တာပဲဖြစ်ပါတယ်ဒီကြပြပါဇက်အရာစုရဲ့အနေနဲ့သာရှိခဲ့တယ်ဆိုပေမဲ့6ရာစုတောင်ပိုင်းချန်မင်းဆက်မှာတော့ Musical Records of Old and New ဆိုတဲ့စာအုပ်မှာရေးသားမှတ်တမ်းတင်ခဲ့တာကိုတွေ့ရတာပဲဖြစ်ပါတယ်။ဒါအပြင်လဲ Tang မင်းဆက်မှာလဲသူ့အကြောင်းပြဆက်တွေအဖြစ်နဲ့ရေးသားခဲ့ကြတဲ့အတွက်ကြောင့်မလို့ဒီအခြေအနေတွေကနေတစ်ဆင့်နာမည်ကြီးကြုံကြားလာခဲ့တဲ့ဇာတ်ကောင်ပဲဖြစ်ပါတယ်မို့လား။ဒီကြပြရဲ့အစိုးဆုံးမှတ်တမ်းကို17ရာစုခန့်ကနေရေးသားခဲ့တဲ့ Music Bureau Collection မှာတွေ့ရှိနိုင်ပြီးတော့နောက်ပိုင်းမှာလည်းဒီကြပြကိုမိညမ်းပြီးတော့မူလန်အကြောင်းကိုဇာတ်ကြောင်းအမျိုးစုံနဲ့ပုံမြင်တွေထွက်ရှိလာခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့ကာတွန်းကားတော့မှရှိသေးရဲ့လေဟုတ်တယ်မလားဒီနေ့မှာတော့ကျမတို့မူလန်အကြောင်းပုံမြင်လေးကိုကြပြမဖတ်ပြခင်နည်းနည်းတော့ပြပြချင်ပါတယ်ကျမတို့မူလန်လို့ပြောလိုက်လို့ရှိရင်ကာတွန်းကားကိုပဲပြပြမြင်တယ်လေဘာလို့လဲဆိုတော့အရန်လှောက်မှုခံထားတာကျမဆိုအဲ့ကာတွန်းကားကိုကြည့်အခါ90ကျော်60လောက်ရှိနေပြီအဲ့တော့အဲ့ဒီဟာကိုပဲထင်တာဒါပေမဲ့တကယ်တမ်းကျတော့အဲ့ဒီကာတွန်းကားနဲ့တော့နည်းနည်းတော့ဝေးနည်းနည်းတိတ်တော့မတူဘူးအဲ့လိုမျိုးပေါ့နော်ဒါမူလန်အကြောင်းရေးထားတဲ့ကြပြဟုတ်ပါလေဟိုဇလန်းနေရလဲပုံစံမတူရဲနဲ့ရေးထားတယ်အများကြီးဆိုဇလန်းတစ်ခုနဲ့တစ်ခုလည်းမတူဘူးအဲ့တော့မူလန်ဟာရှေးခေတ်တရုတ်စာပေတွေထဲမှာထင်ရှားကြကြတဲ့ဇာတ်ကောင်တစ်ခုဖြစ်ခဲ့တဲ့အပြင်အခုခေတ်မှာလည်း Disney Princess တွေကကျမတို့အခုပြန်ပြောတဲ့အတိုင်းပဲလေတိုက်ခတ်တဲ့မင်းသမီးမူလန်အနေနဲ့လည်းကဘာကျလူကြိုက်များကြတာဖြစ်ပါတယ်မူလန်ပုံမြင်ကဇတ်သိမ်းအမျိုးမျိုးနောက်ခံကာလအမျိုးမျိုးရှိခဲ့ပေမဲ့ဇလန်းကတော့အဖေဖြစ်သူကိုစားတကယ်အဓိကဇလန်းကြော်ယူဟာအဖေဖြစ်သူရဲ့ကိုစားအဖေကိုစစ်မတိုက်စေခြင်းတဲ့အတွက်ကိုကမိမိရဲ့သမီးရနေပြီးတော့စစ်တိုက်ထွက်ပေးပြီးတော့နိုင်ငံကိုကာကွယ်ပေးတဲ့ကောက်ပါလေးအကြောင်းရေးထားတာပဲဖြစ်ပါတယ်။ဘာလို့ပဲဇလန် ending တွေပါတယ်မတူဇလန်ကြော်ယူရတဲ့တခုပဲ။ပုံမြင်ထဲမှာတော့စူမင်းဆက်အင်အားကျဆင်းနေတဲ့အချိန်မှာရှေ့ပိုင်းတူရကီလူမျိုးတွေကသဘုံတွေကိုပုံကန်သူတွေကိုအားဖြစ်ပေးနေတဲ့အချိန်ကိုနောက်ခံထားတာပဲဖြစ်ပါတယ်။မူလန်ဖေကတူရကီလူမျိုးဖြစ်ပြီးတော့အမေကတော့တရုတ်လူမျိုးတစ်ယောက်ဖြစ်တာပဲဖြစ်ပါတယ်။တူရကီဘုရင်ကသူ့အဖေကိုစစ်မှုထမ်းဖို့ခေါ်တဲ့အချိန်မှာတော့သူကသူ့အဖေကိုစားစစ်မှုဝန်ထမ်းပေးခဲ့တာပဲဖြစ်ပါတယ်ကာတွန်းထဲမှာတော့သူ့အဖေအသိမှာ6ယောက်မကောင်းလို့ဆိုပြီးတော့သူ့အဖေစားသူသွားမယ်ဆိုပြီးယောက်ျားလေးနဲ့ဟန်ဆောင်ပြီးတော့သူကသွားခဲ့တာအဲ့ဒီနောက်မှာတော့သူကအမျိုးသမီးစစ်တဲ့တော်တယောက်ရဲ့ဖမ်းဆီးတာကိုခံခဲ့ရပြီးတော့အဲ့အမျိုးသမီးကလည်းဒီမူလရဲ့အရေးချင်းကိုသဘောကျတဲ့အတွက်ကြောင့်မို့လို့လက်ထောက်အနေနဲ့တာဝန်ခံအပ်ခဲ့တာဖြစ်ပါတယ်ဒီအရာကပဲသူ့ကိုအဲ့မူလန်ကိုအနိုင်ရတဲ့ဘက်မှာနေစေပြီးတော့အသက်ရှင်စေခဲ့တာပဲဖြစ်ပါတယ်စစ်ပွဲပြီးသွားတဲ့အချိန်မှာတော့ဘရင်ကစစ်ပွဲတော့မူလန်ကရန်သူဘက်ကနေပြီးတော့ပါခဲ့တယ်လာခဲ့တယ်ဆိုတာကိုသိသွားခဲ့တဲ့အချိန်မှာသူကရှက်ခွဲချင်တဲ့အတွက်ကြောင့်မလို့မူလန်ကိုလုတ်တော်လုတ်ဖို့အမိန့်ပေးတဲ့အခါမှာမူလန်ကလည်းဘရင်အမိန့်ကိုသူကစန့်ကျင်ပြီးတော့ကိုအဆုံးစီရင်ခဲ့တာဖြစ်ပါတယ်ဒါကတော့ကျမတို့မသိတယ်ကျမတို့တခါမှမဖတ်ဘူးတဲ့ဇလန်ပုံစံပေါ့ဒါကတော့မူလန်အကြောင်းရေးသားထားခဲ့တဲ့ပုံမြင်တွေက set ending နဲ့အဆုံးသတ်ထားတဲ့ဒါပုံမြင်နောက်တစ်ခုပေါ့နော်ကျမတို့တခါမှမဖတ်ဘူး The Ballad of Mulan ကြပြဟာဆိုလို့ရှိရင်ဒီ Mulan ကမိသားစုမသိအောင်အဖေကိုစားစစ်တိုက်ထွက်ပေးရကနေပြီးတော့စစ်ပွဲတွင်တွေ့ကြုံရတာတွေနဲ့ပြီးတော့နောက်ဆုံးအိမ်ကိုပြန်လာနိုင်တာကိုပြောပြနေတဲ့ပုံစံနဲ့ရေးဖွဲ့ထားတဲ့ကြပြလေးပဲဖြစ်ပါတယ် All right, it is now time to read our poem of the day, The Ballad of Mulan. Enjoy. The Ballad of Mulan.The sound of one sigh after another as Mulan weaves at the doorway. No sound of the loom and shuttle, only that of the girl lamenting.
Ask her of whom she thinks. Ask her for whom she longs. There is no one I think of. There is no one I long for. Last night I saw the army notice. The Khan is calling a great draft. 12 volumes of battle rolls, each one with my father's name. My father has no grown-up son, and I have no elder brother. I'm willing to buy a horse and saddle to go to battle in my father's place. ကဗျာရဲ့အစမှာမူလစိတ်မကောင်းဖြစ်ပြီးတော့တကားအဝမှာတပ်ပြင်းချနေတဲ့အတန်းနဲ့အတူတူငိုကြွေးနေတယ်ဆိုပြီးတော့ကဗျာကိုစတင်ထားတာပဲဖြစ်ပါတယ်။ तू ကဘသူ့အတွက်ငိုနေရလဲဘသူ့ကိုတန်းတနေရလဲလို့မေးတဲ့အချိန်မှာတော့ तू ကဘသူ့အတွက်မှငိုနေရမဟုတ်ဘူးဘသူ့မှာတန်းတနေရလဲမဟုတ်ဘူးဆိုပြီးတော့ပြောတယ်။ဒါပေမဲ့မင်းညတော်ဝင်စစ်တပ်ကထုတ်ပြန်လိုက်တဲ့စာထဲမှာဘယင်ကစစ်တိုက်ဖို့အတွက်တမိသားစုမှာယောက်ျားတစ်ယောက်စီကိုစစ်မှုထားရမယ်လို့အမိန့်ထုတ်လိုက်တဲ့အတွက်ကြောင့်မလို့မူလကသူ့မိသားစုထဲမှာစစ်တိုက်ဝင်မှုအတွက်သူ့မှာအကိုလည်းမရှိဘူးသူ့အဖေကလည်းသားမရှိတဲ့အတွက်ကြောင့်မလို့သူ့အဖေကဒီအသက်ကြီးကြီးနဲ့စစ်တိုက်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ तू ကစိတ်ထိခိုက်နေတာအဲ့ဒါမို့သူ့အဖေကိုတခုခုဖြစ်ပြီးမိသားစုစီကိုပြန်မလာနိုင်တော့မှာကို तू ကကြောက်ပြီးတော့အဲ့ဒါကိုလက်မခံနိုင်ဘူးသူ့ဖေဗာလဲအသက်အန္တရာယ်ဖြစ်မှာကိုလက်မခံနိုင်တဲ့အတွက်ကြောင့်မလို့ तू ကမြင်းနဲ့ဒီကုန်ဒီမြင်းစီးတဲ့ saddle ဘာကုန်နီးလာပါလားလို့ခေါ်တာပဲအဲ့ဒါကိုဝယ်ပြီးတော့အဖေကိုစားစစ်တိုက်ထွက်ချင်နေတဲ့အကြောင်းပြောရင်းနဲ့ကြပြလေးကိုစထားတာပဲဖြစ်ပါတယ် This is on my radio's bookshelf poem edition with me Jessica Dada. Shall we now continue with the poem? She buys a fine steed at the East Market, a saddle and blanket at the West Market, a bridle at the South Market, and a long whip at the North Market. She takes leave of her parents at dawn, to camp beside the Yellow River at dusk. No sound of her parents hailing their girl, just the rumbling waters of the Yellow River. She leaves the Yellow River at dawn. ဒီစာပိုက်လေးမှာစစ်တိုက်ထွက်ဖို့ပြင်နေတဲ့မူလန်ရဲ့အသွင်ဟောင်းမျိုးလုံးထဲမှာမြင့်ရောင်နေအောင်လို့ရေးဖွဲ့ပေးထားတာဖြစ်ပါတယ်။ဒီအချိန်ကာလကမိန်းကလေးတွေကိုစစ်တိုက်ခွင့်မပြုမိန်းမတွေဟာစစ်မှုထားဆောင်ခွင့်မရှိဆိုတဲ့အချိန်ကာလဖြစ်ပေမဲ့လည်းမူလန်ကတော့အဖေဖြစ်သူအန်ဒီရဲ့ရှိနေတဲ့အခြေအနေကနေပြီးတော့ကဲတင်နိုင်ဖို့အတွက်စစ်တိုက်ဖို့အတွက်ပြင်ဆင်နေတာပဲဖြစ်ပါတယ်။ဒီလိုပြင်ဆင်နေတာကိုလည်းလူတွေမသိအောင်လိုအပ်တဲ့ပစ္စည်းတွေဖြစ်တဲ့မြင်းတကောင်ဆောင်ကုန်းနီးမြင်းဆက်ကြိုကြာပုတ်တို့ကိုအရှိအနောက်တောင်မြောက်စတဲ့ရက်လေးမျက်နှာဈေးတွေမှာသူဝယ်ပြီးတော့ထွက်ခဲ့တာပဲဖြစ်ပါတယ်ဖခင်ကိုပြီးတော့ပြင်ဆင်ပြီးတဲ့နောက်မှာခွဲပြီးတော့ဝယ်ခဲ့ပါတယ်ပြီးပြင်ဆင်ပြီးတဲ့နောက်မှာတော့မိသားစုတဲ့အတူနေထိုင်တဲ့အိမ်ကနေပြီးတော့မိုးတောက်ချိန်မှာထွက်လာခဲ့ပြီးတော့မြစ်ဝါမြစ်ကိုနေဝင်ချိန်ကြမှာရောက်သွားခဲ့တဲ့အတွက်ကြောင့်မလို့တဲထိုးအနာယူခဲ့ပါတယ်ဖခင်ကိုကာကွယ်ခြင်းနဲ့စိတ်တစ်ခုတည်းနဲ့သာအခုလိုရဲစွတ်ပြီးထွက်လာပါပဲအိမ်ကိုလွမ်းစွတ်နေပြီးတော့တယောက်တည်းအထီးကျန်နေရတဲ့အကြောင်းတော့မိဘတွေရဲ့စိတ်ပူနေတဲ့အတောင်မကြားရပဲနဲ့တဲ့မြစ်ဝါမြစ်ကရည်စည်းတောင်ကိုပဲကြားရပါတယ်ဆိုပြီးတော့သူကရေးဖွဲ့ထားပေးတာကိုလည်းတွေ့ရပါတယ်ဒီနေရာမှာပါဝင်တဲ့မြစ်ဝါမြစ်ဆိုတာပြင်မှာတကယ်ရှိပါတယ်เนาะတရုတ်ပြည်ရဲ့ဒုတိယအကြီးဆုံးမြစ်လည်းဖြစ်ပါတယ် You're listening to Bookshelf Poem Edition with me Jessica Dada here on my radio. So today we are reading The Ballad of Mulan. အခုတခုမေးချင်တာ Mulan Disney Princess ကြီးပဲထားပါ Disney Princess တွေထဲမှာဘယ် princess ကိုကြိုက်ဆုံးလဲကျွန်မဒီနေ့ Ballad of Mulan ကိုဖတ်နေလို့ပြောလို့တာပြောတာမဟုတ်ဘူး Mulan ကိုကျွန်မအကြိုက်ဆုံးပဲအခုလောဆယ်အထိရ Mulan ကိုရမ်းကြိုက်တယ်နောက်ထပ်အသစ်တွေထွက်လာရင်တော့မသိသေးဘူးပေါ့လောဆယ်အထိက Mulan ရမ်းကြိုက်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ခေတ်မှာတွေကရှေ့ပြေးနေတာကွာဒီလားမိန်းမတယောက်ကတနိုင်ငံလုံးကိုကာကွယ်သွားတယ်ဆိုတာဆောတမန်နဲ့မိန်းမဆိုတာကိုအဲ့ခရေကကြည့်ပြီးတော့အရန်သဘောကျအဲ့ဒါကိုကြည့်ပြီးတော့ကြီးလာတာကွာဒီလားငါလည်းဟိုဗာလဲကြီးလာလို့ရှင်အဲ့လိုမျိုးမိန်းယောက်ျားလေးရောင်ဆောင်ပြီးစစ်ထက်ထဲဝင်ပြီးလို့ရှင်ကိုတယောက်နဲ့ကြိုက်ရွယ်တွေပါတော့ငယ်တော့တွေးခဲ့ဘူးလေအဲ့လောက်လေးကိုယူခဲ့တာအဲ့တော့ကျွန်မကြိုက်ဆိုတော့မူလာကြည့်နေတဲ့ပရိသတ်တွေကတော့ဘယ်သူကြိုက်တယ်မသိဘူးကျွန်မကတော့မူလာကိုကြိုက်တယ် Back to the poem. To reach the Black Mountains by dusk, no sound of her parents hailing their girl, just the cries of barbarian cavalry in the Yan Hills. 10,000 miles she rode in war, crossing passes and mountains as if on a wing. On the northern air comes the sentry's gong. Cold light shines on her coat of steel. The general dead after 100 battles.
The warriors return after 10 years. They return to see the Son of Heaven, who sits in the Hall of Brilliance. The rolls of merit spin a dozen times, rewards in the hundreds and thousands. The Khan asks her what she desires. I've no need for the post of a gentleman official. I ask for the swiftest horse to carry me back to my hometown. Okay, မြန်မာလိုလေးတစ်ချက်လောက်ကြည့်လိုက်အောင်မြစ်ဝါမြစ်ကိုဖြတ်ပြီးတော့နေဝင်ချိန်နဲ့ရောက်မှာတော့အနက်ရောင်တောင်တန်းနေစီကိုသူကရောက်သွားခဲ့တာပဲဖြစ်ပါတယ်အဲ့လိုရောက်သွားတဲ့အချိန်မှာလေသူ့ကိုတတိယလို့ခေါ်နေမိဘတွေရဲ့အတန်ကိုမကြားပဲသူကြားရတဲ့အတန်တွေကရန်တောင်တန်းမှာပြင်းပြင်းထန်ထန်တိုက်ပွဲဝင်နေတဲ့ရန်သူတွေရဲ့မြင်းခွာတန်တွေကိုပဲကြားရတာဖြစ်ပါတယ်ဒီနောက်မှာတော့မူလန်ကမိုင်ထောင်ပေါင်းများစွာခရီးတွေနှင်းရှုံမြောင်းတွေအတွေ့အကြုံဖြတ်ကျော်ပြီးတော့တိုက်ပွဲခက်ခက်ကြမ်းတောင်ဝင်ခဲ့ရတာပဲဖြစ်ပါတယ်သူနဲ့အတူရှိပေးနေတာဆိုလို့မြောက်ရက်ကအေးမြတဲ့လေထုနဲ့ညအချိန်မှာသူ့ရဲ့တကြက်ကာတွေပေါ်နားခုတတ်တဲ့လာရောက်နေပဲဖြစ်ပါတယ်ဒါအထီးကျန်တဲ့ loneliness ကိုသူကရေးပြတေးချာလေးလှလှပပလေးဖော်ကျူးပေးတာပါတိလားစစ်တိုက်ဖတ်တွေရဲ့အသက်ကိုစတေးခဲ့ရတယ်10နှစ်ကျော်ကြာတိုက်ခဲ့ရတဲ့စစ်ပွဲရားချီအပီးမှာတော့တဲ့စစ်သေးတော်တွေကလည်းအိမ်ပြန်လာခဲ့ကြပြီဒီလိုပြန်ရောက်လာတဲ့အချိန်မှာတော့ကောင်းကင်ဘုံရဲ့သားတော်ဘုရင်မင်းမြတ်ကလက်ဖျားခါလောက်အောင်လှတဲ့တောက်ပါတဲ့ခမ်းမကြီးမှာထိုင်နေပြီးတော့သူတို့ယာဒူးတွေဂုံပုတ်တွေရတနာလက်ဆောင်တွေနဲ့ကြိုးစိုးချင်းမြင်ခဲ့တာပဲဖြစ်ပါတယ်။အဲ့ပေါ်ယာနဲ့ကြီးတဲ့တိုက်ပွဲတွေကိုတိုက်ခဲ့တဲ့နိုင်ငံတော့နော်။ဒီလိုနဲ့မူလန်လှည့်ကြရောက်တဲ့အချိန်မှာတော့ဘရင်ကတင်ပါအောင်လို့ရှိလဲမောင်မင်းပါလို့ရှိလဲမောင်မင်းမဟုတ်မဲအောင်ညီပေါ့နော်။ညီပါအောင်လို့ရှိရလဲလို့မေးလိုက်တဲ့အချိန်မှာမူလန်ကကျွန်တော်မျိုးမအနေနဲ့ကယာဒူးတွေဂုံပုတ်တွေမလိုအပ်ဘူး။ယောက်ျားဟို gentleman official ပြီးယာဒူးတွေကုန်ပတ်တွေအဲ့ဒါမျိုးတွေဂုံထွက်တွေသူထဲပါမှုတွေမလို့ခြင်းဝင်အိမ်ပြန်နိုင်ဖို့အတွက်ပေါ့ပါနဲ့အရန်အရှိန်အဟုန်မြန်နဲ့မြန်ပြေးနိုင်တဲ့လှစ်လေးပြေးနိုင်တဲ့မြင်းတကောင်ပဲသူ့ပေးပါဆိုပြီးတော့သူပြောလိုက်တယ်တဲ့ဒီနေရာမှာဆိုလို့ရှိရင်ဘရင်ကိုခံဆိုပြီးတော့သုံးလုံးထားတဲ့အတွက်ကြောင့်မလို့ကြပြဟာမြောက်ပိုင်းဝေမင်းဆက်အချိန်ကိုနောက်ခံထားတဲ့အကြောင်းသိရတာပဲဖြစ်ပါတယ်နော်ကဲဘရင်စီကတော့မြင်းတောင်းပြီးအိမ်ပြန်ဖို့အတွက်ကကြပြလေးဆက်ဖတ်လိုက်အောင် Her parents hearing their girl returns out to the suburbs to welcome her back. Elder sister hearing her sister returns adjusts her rouge by the doorway. Little brother hearing his sister returns sharpens his knife for pigs and lamb. I open my east chamber door and sit on my west chamber bed. I take off my battle cloak and put on my old-time clothes. I adjust my wispy hair at the windowsill and apply my bisque makeup by the mirror. ဒီစာပိုက်လေးထဲမှာတော့ကြပြဆရာမူလန်ရဲ့အိမ်ပြန်ခရီးနဲ့သူ့ကိုယ်သူဖုံးကွယ်မထားတော့တဲ့ဖြစ်အင်လေးကိုရေးဖွဲ့ထားပြတာပဲဖြစ်ပါတယ်မူလန်အိမ်ပြန်လာတဲ့သတင်းကိုကြားလိုက်တဲ့အခါမှာသူ့ရဲ့မိသားစုကလည်းရန်ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့ပုံစံကိုအခုလိုလေးပုံဖော်ပေးထားပါတယ်သူပြန်လာတာကိုမိဘတွေကသိတဲ့အခါမှာအိမ်ခန်းထဲကနေပြီးတော့အပြေးထွက်လာပြီးတော့ကြိုဆိုခဲ့ကြတယ်အမဖြစ်သူကလည်းညီမဖြစ်တဲ့သူကိုကြိုဖို့အကောင်းဆုံးဝင်စားစင်ပြင်ဆင်ခဲ့တာပါနေပါရီဆိုrush ဆိုတော့မောင်ဖြစ်သူကလည်းအမဖြစ်သူမူလန်ကိုကြိုဆိုဖို့အတွက်ဓာတ်ကိုသွေးတယ်ဘာလို့လဲဆိုတော့သူ့အမကိုသူအသားဟင်းနဲ့ကျွေးမယ်ဆိုပြီးတော့ဓာတ်တွေသွေးတယ်အဲ့လိုနဲ့ပဲမူလန်တယောက်အိမ်ပြန်ရောက်တဲ့အချိန်မှာကျတော့သူနေခဲ့တဲ့အိမ်ရဲ့တကားဖွင့်လိုက်ပြီးတော့သူ့အိတ်ခမ်းထဲကအိတ်ရပေါ်မှာထိုင်လိုက်သလိုပဲ10နှစ်ကျော်ဝစ်စင်ခဲ့ရတဲ့သူ့ရဲ့ဒီချက်ဝစ်တစားတွေလည်းသူချွတ်လိုက်ပြီးဟိုးအရင်သူဒီစစ်တိုက်ပွဲတွေမဝင်ခဲ့တဲ့ဝစ်ပုံမှန်ဝစ်နေကြဘူးသူဝစ်စုံလေးကိုသူဝစ်လိုက်တယ်တဲ့ပြီးတော့ဗဒင်းမောင်နားမှာထိုင်ပြီးတော့သပင်ကိုလည်းအရင်လိုမိမဆန်ဆန်လှပပုံစံမျိုးလေးကိုသူချီနှောင်းပြင်ဆင်ပြီးတော့ထုံးဖွဲ့နေတယ်တဲ့ပြီးတော့သူ့ရဲ့ငကိုရှိရင်ဆိုတဲ့အလှလေးကိုပေါ်လွင်စေတဲ့ makeup လေးကိုလည်းသူကပြင်ဆင်ပြီးတော့လိမ့်နေခဲ့တယ်ပေါ့နော်သူရေးထားတာတော့ဒီထဲမှာYou're listening to Bookshelf Poem Edition with me, Jessica Dada, here on my radio, and we'll continue with a poem in just a little bit. Okay, I step out to see my comrades in arms. They're all surprised and astounded. We travelled 12 years together, yet didn't realise Mulan was a lady. The buck bounds here and there whilst the doe has narrow eyes, but when the two rabbits run side by side, how can you tell the female from the male?
ပိတ်ကလေးကတော့လှတယ်သူကဘာရေးထားလဲဆိုတော့သူမူလာအင်ကြီးလဲပြီးရဲ့အချိန်မှာတဲ့သူနဲ့အတူတူစစ်ပွဲဝင်ခဲ့ကြတယ်ရဲဘော်တွေတွေ့ဖို့အတွက်အိမ်ထဲကနေအင်ကြီးထွက်လိုက်တယ်ပေါ့အဲ့မှာရဲဘော်တွေကအရန်အောင်ရတယ်12နှစ်ကြော်ကြော်ကြာငါတို့တူတိုက်ပွဲတွေဝင်ခဲ့ပေမဲ့မူလာဟာမိန်းကလေးတယောက်ဆိုတာမျိုးသမီးလေးတယောက်ဆိုတာငါတို့မသိခဲ့ဘူးပေါ့လှလိုက်တာပေါ့အဲ့လိုမျိုးတွေအောင်မှန်သက်သွားတယ်တဲ့ကြပြဆုံးမှလည်းကြပြဆရာဘယ်လိုရေးထားလဲဆိုတော့ယုံနှကောင်ကွာဒီတိုင်းထိုင်နေမယ်ဆိုရင်ယုံတိအဟိုခုံဒီပေါက်ဒီလိုမျိုးတွေရှိနေမယ်ယုံမလေးကမျက်လုံးလေးမေးလေးမေးမေးနဲ့ပေကလက်နဲ့ရှိနေမှာဖြစ်ပေမဲ့တကယ်တမ်းယုံနှကောင်တူတူပြေးသွားတဲ့အချိန်မှာပြောချင်တာတာဝန်တူတူထမ်းဆောင်တဲ့အချိန်မှာဆိုတော့ဗာလဲcapabilities ကတူနေတဲ့အချိန်မှာ capable ဖြစ်နေတဲ့အချိန်မှာကြတော့အဲ့လိုပြီးသွားတဲ့အချိန်မှာဘယ်သူကအထီးလဲဘယ်သူကအမလဲဆိုတာကိုဘလို့မှမသိနိုင်တော့ဘူးဆိုတာကိုပြောတာဒါကပြောလို့ရှိရင်တော့မိန်းမတွေကယောက်ျားတွေနဲ့ရင်ပေါင်တန်းနိုင်တယ်ဆိုပြီးအဓိပ္ပာယ်တော့ကျမကတော့ကောက်တာပဲအဲ့လိုဒီမှာရေးထားတဲ့ပုံစံကတော့တဲ့မလားမိန်းမတွေယောက်ျားတွေရင်ပေါင်တိုင်းနေတဲ့အချိန်မှာဒါမိန်းမလားဒါယောက်ျားလားဆိုခွဲလို့မရတော့ဘူးဂျန်တာဆိုတော့မရှိတော့ဘူးလို့ကျမကတော့ယူဆတယ်အဲ့ခေတ်တော့အတွက်ကတော့ဒီဥစ္စာအရန် forward ဖြစ်လို့နေတာမဲ့အခုခေတ်မှာဆိုတော့ woke ဖြစ်မှရမယ်ဆိုတော့ကျမကတော့လိုပဲတွေးလိုက်တယ်နော်ကဲThe Ballad of Mulan ရဲ့နောက်ဆုံးကြပြစာသားကျွန်တော်တို့ခုနပြောတဲ့ဥစ္စာเนาะတရုတ်နိုင်ငံရဲ့ဘိုးဘေးဘီဘင်ယဉ်ကျေးမှုကိုစန့်ကျင်နေဆိုပြီးတော့ဝေဖန်မှုတွေရရှိခဲ့ပြီမဲ့တဲ့တချို့တွေကတော့ဖခင်ကိုကာကွယ်ပေးဖို့အတွက်မူလန်ရဲ့စွန့်လွတ်နိုင်မှုကိုချီကျူးထားကြတာပဲဖြစ်ပါတယ်တဲ့မလားဗာလေတစုံတစ်ခုကာကွယ်ဖို့အတွက်ကျမတို့တွေကယောက်ျားလေးတွေမိန်းကလေးခွဲခြားမနေတော့ဘူးကိုမိသားစုကာကွယ်ရမယ်ဆိုယောက်ျားရဲ့မိန်းမတွေမရှိတော့ဘူးလေကိုစွမ်းတဲ့လောက်ကတော့ချမှာပဲဆိုတဲ့ပုံစံမျိုးပဲဒါမှအဲ့ခေတ်တုန်းအတွက်ကတော့သူတို့ဝေဖန်မှုခံရတယ်ပေါ့နော်ဝေဖန်တဲ့လူတွေကတော့လည်းအော်ဒါဖက်အေကိုကာကွယ်ခြင်းနဲ့စိတ်နဲ့သမီးကသွားခဲ့တာပဲဆိုပြီးတော့လည်းမဝေဖန်ဘူးပေါ့ပုံမြင်လေးကတော့ဒါပါပဲရှင်And that concludes Bookshelf Poem Edition with me, Jessica Dada. If you liked our show, don't forget to join us next time. Take care and bye. You're now listening to 96.1 FM MI Radio. Hear it, feel it, and love it. အားလုံးပဲမင်္ဂလာပါရှင်ကျမတို့ Bookshelf Poem Edition ကိုတင်ဆက်ပေးမယ့် Jessica Dada ပဲဖြစ်ပါတယ်ဒီကနေ့ကျမတို့တရုတ်ကဗျာကောင်းလေးတစ်ပုဒ်ဖြစ်တဲ့ The Tune of the Wild Geese's Tomb ဆိုတဲ့ကဗျာလေးဖတ်ပြပေးသွားမှာဖြစ်ပါတယ်ဒါမဲ့ထုံးစံအတိုင်းကဗျာလေးကိုမဖတ်ပြခင်မှာဒီကဗျာလေးကိုရေးခဲ့တဲ့ကဗျာဆရာရဲ့အကြောင်းလေးကိုနည်းနည်းတော့ပြပြချင်ပါတယ်ရှင် Yuan Hawan တရုတ်နာမည်ဆိုတော့အတမ်းကတော့မှန်လားမသိခါမိတာထောက်ပြကြပါနော်ကဲဒီကဗျာဆရာ Yuan Hawan ကိုဂျင်မင်းဆက်ခေတ်မှာမွေးဖွားခဲ့တာဖြစ်ပြီးတော့သူဟာအဲ့ဒီခေတ်အချိန်ခါတုန်းကအထူးချွန်တဲ့ကဗျာဆရာတယောက်ဖြစ်နေသတ်မှတ်ခေါ်ဆိုခံခဲ့ရတဲ့သူဖြစ်ပါတယ်။ Yuan Hawan ရဲ့ဘိုးဘေးတွေကဟန်လိုမျိုးတွေမဟုတ်ကြပေမဲ့လည်းသူတို့ရဲ့မျိုးရိုးကို Yuan လို့ပြောင်းခဲ့ကြပြီးတော့သူ့အဖေကတော့ဘဝမှာအခက်အခဲရှုံးနိမ့်မှုတစ်ခုကိုတွေ့ကြုံရတဲ့နောက်ပိုင်းမှာသူ့ရဲ့ဘဝကိုလူမရင်သူမမြင်တဲ့နေရာလေးမှာပဲဇလန်းမြုပ်ပြီးနေထိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့လဲသူ့ရဲ့ဦးလေးဖြစ်သူ Yuan Hawan ရဲ့ဦးလေးဖြစ်သူမြင့်မှုတန်းအရာရှိကသူ့တူကိုငယ်တဲ့ကနေပြီးတော့သူတာဝန်ကျသမျှနေရာတွေကိုခေါ်သွားပြီးတော့လူသိများတဲ့နေရာတွေရပြီးသွားလို့ရှိရင်လှတဲ့ရှုခင်းတွေရှိတဲ့နေရာတွေကိုလိုက်ပြီးတော့ပြပေးခဲ့တယ်လို့ပဲအမြင့်ကျအောင်လဲသူ့ဦးလေးကပဲသူ့တူကိုသင်ပြပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့လဲဒီကဗျာဆရာဟာအသက်9နှစ်အရွယ်ကလေးကနေပြီးတော့ကဗျာတွေကိုစပြီးတော့ရေးဖွဲ့တက်ခဲ့တာပဲဖြစ်ပါတယ်အဲ့လိုအရေးချင်းတွေပြည့်ဝနေတဲ့အတွက်ကြောင့်မလို့လဲသူ့ငယ်တွေကနေပြီး prodigy ပေါ့နော်ဟာဒါကလေးပါရမီရှင်ဆိုပြီးတော့ခေါ်ခဲ့ကြတာဖြစ်ပါတယ်Yuan Hawan ဟာဆိုလို့ရှိရင်ချီကဗျာတွေပြင် CI ဆိုချီလာပါလားတော့မသိတော့မဲ့အဲ့လိုမျိုးအဲ့လို CI ကဗျာပေါ့နော်ကဗျာတွေပြင်သမိုင်းရာဇဝင်တွေကိုပါသူကရေးဖွဲ့ခဲ့တဲ့သူဖြစ်ပါတယ်သူ့ရဲ့ချီကဗျာတွေကိုပုံဖော်ရေးသားတဲ့နေရာမှာလက်ရမြောက်စမ်းတစ်တဲ့အတွက်ကြောင့်မို့လို့ခေတ်ပြိုင်ကဗျာဆရာတွေထဲမှာတော့သူဟာအကောင်းဆုံးရေးဖွဲ့နိုင်တဲ့သူဆိုပြီးတော့တင်စားခံခဲ့ရတာလည်းဖြစ်ပါတယ်။ Yuan Hawan ကဂျင်မင်းဆက်အင်အားကျလာတဲ့အချိန်မှာမွေးဖွားခဲ့တဲ့သူဖြစ်တဲ့အတွက်ကြောင့်မို့လို့သူကပြည်သူလူထုကြားမှာစူပူအောင်ကြွမှုတွေပြီးသွားလို့ရှိရင်စစ်ပွဲတွေနဲ့လည်းဒါအကျုံးတွေ့ခဲ့ရတဲ့သူတယောက်လည်းဖြစ်ပါတယ်။နောက်ပိုင်းမှာတော့သူကမင်းမှုတန်းရရှိလုပ်တဲ့ပြီးတော့လို့ရှိရင်ဂျင်မင်းဆက်ကိုမွန်ဂိုလူမျိုးတွေကလှမ်းမိုးလာတဲ့အချိန်မှာတော့သူကအနားယူလိုက်တာပဲဖြစ်ပါတယ်။ဒါပေမဲ့လည်းသူကဖမ်းဆီးခံရပြီးတော့ရှမ်းတောင်းကိုနေနာပုတ်ခံလိုက်ရတဲ့အချိန်မှာတော့အဲ့ဒီအချိန်တော်တွေမှာတော့သူကခိုကိုးရမဲ့ပြီးတော့ခြေဦးတက်ရအောင်ပဲခရီးနေခဲ့တဲ့သူဖြစ်ပါတယ်နေနေခံလိုက်ရတာပေါ့နော်။ကဲကျွန်တော်ဒီလောက်ဆိုလို့ရှိရင်ကြပြဆရာအကြောင်းကိုသိပြီးပြီဆိုတော့ခဏနေကြလို့ရှိရင်ကြပြလေးကိုစဖတ်ပါမယ်ရှင်။
All right, let's read Yuan Haowen's The Tune of the Wild Geese's Tomb. I hope you enjoy it. Among the earthly mortals, I ask, what is love? That engages couples through life and death. This flying pair, travelling from south to north, had old wings which survived several summers and winters. Staying paired is happy, but to sever, bitter, a trap in itself where devoted lovers still long to be trapped. He must have had a thought. For whom shall I trail a fallen shadow flying over 10,000 miles of grey clouds and mountains of night snow? On this road by Fen River, the old pipes and drums are gone. Only bleak smoke and vast woods are left, vain to evoke the ancient ghosts. The mountain spirit also wails in vain. Heaven envies the geese, not believing they'll return to dust like orioles and swallows. There they'll remain for 1,000 autumns, awaiting the poets of later generations, who are coming, rhapsodizing and quaffing, just for a view of the wild geese's tomb. End of The Tune of Wild Geese's Tomb by Yuan Haowen. အခုကျမတို့ကြပြလေးကိုဖတ်ပြီးသွားပြီဆိုတော့ဒီကြပြရဲ့အကြောင်းလေးကိုနည်းနည်းလောက်ဆွေးနွေးချင်ပါတယ်ဒီကြပြလေးကတော့အတူတူချစ်ခင်ပျော်ရွှင်နေတဲ့ငန်းမောင်နှံရဲ့သေအတူရှင်မကွဲချစ်ချင်းအကြောင်းကိုရေးဖွဲ့ထားတဲ့ကြပြလေးပဲဖြစ်ပါတယ်နောက်ပထမဆုံးတစ်ကြောင်းပေါ့နော် Among the earthly mortals I ask what is love that engages couples through life and death this flying pair travelling from south to north had old wings which survived several summers and winters. ကျွန်တော်ကပြစစချင်းမှာယောဟန်ဟာဝန်ကကပောင်မှာရှိတဲ့သူတွေကိုဒီငန်းစုံတွဲတွေနဲ့သိဆုံးစီတဲ့အချက်ကဘာလဲကျတော့ရှင်နေတဲ့အချိန်မှာချစ်တဲ့အချက်ရယ်ပြီးတော့သေနေတဲ့အချိန်မှာသေတောင်ချစ်တဲ့အချက်ရယ်ဒါတွေကဘာလဲဆိုပြီးတော့မေးခွန်းထုတ်ထားတာနဲ့အစာချီထားတာကိုတွေ့ရပါတယ်ကောင်းကင်ဘုံမှာပြန်နေတဲ့ဒီငန်းစုံတွေရာဆိုလို့ရှိရင်သူတို့ရဲ့အတောင်ပံတွေကိုအသုံးပြုပြီးတော့နှွေရာသီနဲ့ဆောင်းရာသီတွေမှာတောင်ပိုင်းကနေမြောက်ပိုင်းအထိပြန်တန်းရင်းနဲ့ရှင်သန်နေထိုင်ကြတာပဲဖြစ်ပါတယ်အတူတူပေါ့နော်ဒီနေရာမှာရွာဟာဝန်ကအေးရတူပူအမြကာလရှည်ရှည်အတူတူပေါင်းသိနေထိုင်ခဲ့တဲ့အတွက်ချစ်ချင်းမြတ်တာနဲ့တန်ရောစဉ်ခိုင်မာနေတဲ့ဇုံတွဲရဲ့အကြောင်းကိုပုံပုံကြီးဖွင့်ထားတာပဲဖြစ်ပါတယ်เนาะတောင်ကနေမြောက်ကိုသွားတယ်ရာသီတွေဘလောက်ပဲပြောင်းပြောင်းသူတို့နှစ်ယောက်အတူတူရှိနေတယ်ဒါလေးကိုသူကရေးဖွဲ့ပေးထားတာဖြစ်ပါတယ် No? So the theme of today's poem is love and about lovers. I don't chidu shi ne du de yo. ကိုယ့်ရဲ့ရန်စိတ်ဝင်စားစရာကောင်းတဲ့ချစ်စံလန်းလေးရှိလားဒါမှမဟုတ်ရင်ကွဲစရာကောင်းတဲ့ချစ်စံလန်းလေးရှိလားရှိရဆိုလို့ရှိရင်လည်း comment လေးနဲ့ရေးပြီးထားပေးခဲ့ကြပါဦးเนาะအဲ့ဒါလေးလည်းပြောချင်ပါတယ် All right, back to explaining the poem. အခုဒုတိယအကြောင်းလေးကအဓိပ္ပာယ်လေးတစ်ချက်လောက်ရှင်းပြချင်ပါတယ်เนาะ Staying paired is happy, but to sever, bitter, a trap in itself where devoted lovers still long to be trapped. He must have had a thought. For whom shall I trail a forlorn shadow flying over 10,000 miles of grey clouds and mountains of night snow? On this road by Fen River, the old pipes and drums are gone. Only bleak smoke and vast woods are left. Vain to evoke the ancient ghosts. The mountain spirit also wails in vain. Okay. ဒါဘာပြောချင်တာလဲဆိုတော့အတူတူနေထိုင်ပျော်ရွှင်နေတဲ့ဇုံတွဲဟာတရက်မှာတော့ကံကြမ္မာဆိုးကိုကြုံတွေ့ခဲ့ရပြီးတော့ထောင်ချောက်တစ်ခုကသူတို့နှစ်ယောက်ကိုသူတို့တို့ကိုခါသီးစွာနဲ့ခွဲခွာစေခဲ့တာပဲဖြစ်ပါတယ်။ကွဲကွာစေခဲ့တာပဲဖြစ်ပါတယ်။သူတို့တွေတေကွဲသွားကြတဲ့အခါမှာကြံနေတဲ့ငန်းအတွက်ကရှေ့ဆက်ရမယ့်ခရီးရတအားရှည်ရပါတယ်။ကျမတို့ရဲ့အသက်ကြီးလာတဲ့အချိန်မှာဒီမှာအသက်ကြီးရွယ်ကပ်ပေါ်သေးလို့ပေါ့နော်အသက်80 60 90 80တွေမှာဆိုလို့ရှိရင်တယောက်
ဆုံးသွားလို့ရှိရင်မျိုးသမီးကအမျိုးသားရင်ဆုံးသွားတယ်ဆိုမျိုးသမီးကလည်းတိတ်မကြောက်လိုက်ဆုံးတာတော့မျိုးသမီးရင်ဆုံးသွားတယ်ဆိုမျိုးသားလည်းတိတ်မကြောက်လိုက်ဆုံးတာတော့မျိုးပေါ့နော်ရှင်ခွဲနာကြတာမျိုးပေါ့အဲ့ဒီဥစ္စာလေးပြောထားတာဖြစ်ပါတယ်မိုးတွေဖြစ်ကြချတော့မယ်မီးကိုရောင်တိမ်တိုက်တွေကိုရှောင်ပြီးတော့ရာသီဥတုပြောင်းလာတာနဲ့အမျှအသက်ရှင်ဖို့အတွက်မိုင်းထောင်ချီတဲ့တောင်တန်းတွေကိုဖြတ်ပြီးတော့သူကခီးကိုဆက်ရမှာလားသူ့ရဲ့ဂျင်ပေါ်မရှိမှတော့ဘာဖြစ်လို့သူကဒီခီးကိုဆက်မှာလဲဒီတကူထဲမှာဘလို့ဖြတ်တန်းနေတော့မှာလဲဘာဖြစ်လို့သူတကူထဲရှင်သန်နေရမှာလဲဆိုပြီးတော့သူတွေးမိကောင်းလဲတွေးမိနိုင်ပါတယ်တဲ့เนาะဒီကလေးရေးထားတာသူတို့ဇုံတွဲရဲ့ဝမ်းနေစရာကောင်းတဲ့ဖြစ်ရကြောင်မလို့ fan မြစ်အနားမှာကြားနေကြပလီနဲ့ဘုံတန်တွေကလည်းမကြားရတော့ပျော်ရွှင်စရာမရှိတော့ဆိုပြီးတော့ပြောတာမကြားရတော့ဘဲနဲ့တိတ်ဆိတ်၆ကပ်ပြီးတော့စိတ်တက်ကြစရာကောင်းနေတာပဲဖြစ်ပါတယ်။အိုးမှိုင်းပြီးသူ့အတွက်ကဘာအရာမှလောကအရာမပြည့်စုံတော့ဘူးသူ့ရဲ့ပါတော့မရှိရတဲ့အတွက်ကြောင့်မလို့သူတို့ဇုံတွေရဲ့ဖြစ်ရက်ကိုစိတ်မကောင်းဖြစ်တဲ့အတွက်ကြောင့်မလို့ပြန်ခေါ်ပေးခြင်းရင်တော့မှတိတ်ဆုံးသွားပြီးတဲ့သူ့ကိုပြန်ခေါ်လို့မရတော့ဘူး။ဒီအတွက်ကြောင့်မလို့တောင်ဆောင်နဲ့ခမရမှာလဲမိုးရွာပြီးတော့တိတ်တဆိတ်ငိုကြွေးနေပေးရုံအပြင်ဘာတတ်နိုင်အောင်မလဲဆိုပြီးကြပြလေးတွေမှာရေးထားပါတယ်နော်ဒီကြပြထဲမှာ fan မြစ်ဆိုတာတော့ဒီဟန်မင်းဆက်တုံးကဧကရစ်ဝူရဲ့အပန်းဖြေနန်းတော်ရှိတဲ့နေရာဖြစ်ပြီးတော့ဘလွေသီးမုတ်တန်နေပြီးတော့လို့ရှင်ဘုံသီးတန်နေနဲ့အမြဲတမ်းဝင်စီကားနေတဲ့နေရာဖြစ်ပါတယ်ကဲအခုကြပြနောက်ဆုံးလေးအကြောင်းလေးကိုရှင်းပြလိုက်အောင်နော်Heaven envies the geese, not believing they'll return to dust like orioles and swallows. There they'll remain for 1,000 autumns, awaiting the poets of later generations, who are coming, rhapsodizing and quaffing, just for a view of the wild geese's tomb. ဒီကဗျာရဲ့အဆုံးမှာတော့ယွမ်ဟောင်ဝမ်ကနေပြီးတော့ကောင်းကင်ဘုံကတော့မနာလို့ဖြစ်ရလောက်တဲ့ငန်းစုံတွဲတွေကြားအချစ်အကြောင်းရေးဖွဲ့ထားတာကိုတွေ့ရမှာဖြစ်ပါတယ်။သူတို့နှစ်ယောက်ရဲ့ဖြစ်တည်မှုတွေကပြာမုံတွေလိုပဲလေထဲမှာလွင့်ပြီးတော့ပျောက်ကွယ်သွားကြမှာမဟုတ်ပါဘူးတဲ့။အဲ့လိုမဖြစ်အောင်လေယောင်ဟောင်ဝမ်ကသူတို့အတွက်အုတ်ကူတိဆောက်ပေးခဲ့တာပဲဖြစ်ပါတယ်ဒီငန်းစုံတွဲအတွက်။သူတို့ကနှစ်ထောင်ချီတိုင်အောင်တရှိနေမှာဖြစ်ပြီးတော့ဒီအုတ်ကူလေးကနှစ်ထောင်ချီတိုင်အောင်တရှိနေမှာဖြစ်ပြီးတော့အနာဂတ်ကကြပြဆရာတွေကိုလည်းစောင့်မျှော်နေမှာဖြစ်ပါတယ်။ဒီကြပြဆရာတွေကလည်းငါးစုံတွေကြောင့်သိရတဲ့အခါမှာသူတို့ကြားကကန်ခေမှုတွေကိုတချင်းတွေကြပြတွေဖြစ်တဲ့ရေးဖွဲ့ငိုကြွေးအမွှန်းတင်ပြီးတော့သူတို့ရဲ့အချစ်ကိုလေးစားနေကြအောင်မှာပဲဖြစ်ပါတယ်ဆိုတဲ့ဥစ္စာကိုယွမ်ဟောင်ဝမ်ကရေးဖွဲ့ထားတာဖြစ်ပါတယ်သူတို့ဒီဆောက်ခဲ့တဲ့ဒီ tomb ကိုပေါ့နော်အုတ်ကူကိုသွားပြီးတော့သူတို့ဒါလမ်းနာကြအောင်မယ်ပေါ့ယွမ်ဟောင်ဝမ်ကတူးအတွက်အသက်ပါဆုံးပေးရတော့တဲ့အထိချစ်ကြတဲ့အချစ်မျိုးကလောကကြီးထဲမှာအစမချမ်းမဲနဲ့ပျောက်ကွယ်သွားတဲ့အတွက်ကြောင့်မလို့ငန်းစုံတွေအတွက်လည်းအတွက်အုတ်ကူတီးပြီးတော့တက်တည်ချမ်းပေးခဲ့တာပဲဖြစ်ပါတယ်။နောက်ချို့အချစ်တရားအရန်တင်လာတာနှစ်ပေါင်းကြာရှိတည်နေပြီမဲ့ဘာမှလက်ဆုံးလက်ကင်ပြဖို့အတွက်ကိုပြကြမရှိတဲ့အချိန်မှာပျောက်ကွယ်သွားတဲ့ဒါပေမဲ့ဒီငန်းစုံတွေရဲ့အချစ်ကိုတော့မပျောက်ကွယ်အောင်လို့ကြပြဆရာကနေပြီးတော့အုတ်ကူတီးပြီးတော့သူကဖွဲ့စည်းပြီးတော့တက်တည်ချမ်းထားခဲ့ပြီးတာပဲဖြစ်ပါတယ်။ Well, that's the end of our poem, The Tune of the Wild Geese's Tomb. ကျမတို့ဒီ The Tune of the Wild Geese's Tomb ကဗျာကိုယွမ်ဟောင်ဝမ်ကအသက်16နှစ်မှာပင်းဂျူးမှာ Empire ဆိုင်ရာစာမေးပွဲတစ်ခုကိုဖြေဆိုဖို့သွားရင်းနဲ့သူကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်ကိုအခြေခံပြီးတော့ရေးဖွဲ့ခဲ့တာဖြစ်တယ်လို့ကျမတို့သိရပါတယ်။အဲ့ဒီတုန်းကလမ်းမှာငှက်မုတ်ဆိုးတစ်ကောင်ကငန်းရိုင်းတစ်ကောင်ကိုဖမ်းပြီးတော့တတ်နေတာကိုသူကတွေ့လိုက်ရတာဖြစ်ပါတယ်။အဲ့ဒီမုတ်ဆိုးကငန်းရိုက်တကောင်ဖမ်းပြီးတော့တတ်လိုက်တဲ့အခါမှာအစကတည်းကဘိုက်ကောင်ကလွတ်သွားတဲ့ငန်းကဒီစီကိုပြန်လာခဲ့တယ်အဲ့လိုပြန်လာတဲ့အချိန်မှာတော့ဘေးကနေအတန်ကုန်အော်ဟစ်ခဲ့ပြီးတော့ကောင်းကင်ပေါ်ပြန်တက်လိုက်ပြီးတော့နောက်ဆုံးမှာတော့မြေပြင်ပေါ်အရှိန်နဲ့ထိုးဆင်းသွားရင်လည်းသူ့ကိုယ်သူတေချောင်းကြံခဲ့တာပဲဖြစ်ပါတယ်သူ့ရဲ့ပါနာဖမ်းခံရလိုက်ရလို့အော်တယ်နောက်ဆုံးမရတဲ့ဆံမှာပြကောင်းကင်ပေါ်ကိုထိတက်သွားပြီးတော့ရှိန်နဲ့ပြုတ်ကြပြီးတော့မသိတော့တိုက်ပေါ်ခုံချရတယ်ပေါ့နော်လူတွေမြင်လဲဆိုလို့ရှိရင် so grim နော်အဲ့လိုမျိုးတေချောင်းကြံစီတာဖြစ်ပါတယ်ဒီเจ้าညာကိုယွမ်ဟောင်ဝမ်တယောက်တိသွားတဲ့အချိန်မှာတဲ့ရင်ထဲမှာသူ့ရင်ထဲမှာရမ်းခံလာလိုက်ရတယ်အားကြောင့်မလို့ဒီအဲ့ငန်းနှစ်ကောင်ကိုဝယ်ပြီးတော့ fan မျက်နှာမှာ the wild geese's tomb လို့အမည်ပေးပြီးတော့မြုပ်နှံခဲ့တယ်လို့ပဲသူတို့နှစ်ယောက်ကြားအချစ်ချင်းကိုဂုဏ်ပြုတဲ့အနေနဲ့လေဒီကဗျာလေးကိုသူကရေးဖွဲ့ခဲ့တာဖြစ်ပါတယ်ကဲကြပြလေးကရန်နူးညံ့လို့ねကြပြလေးကိုနူးညံ့တယ်ဆိုတော့သူတို့အချက်ကကြီးလို့ねဒီတော့ဘာမဟုတ်တဲ့တလိမ့်ဆန်လေးနှစ်ကောင်ရဲ့အချက်ကကျမဆိုလို့ရှိရင်အဲ့လောက်ဒီတလိမ့်ဆန်လောက်ငါးလောက်တော့ချစ်ကြည့်ပါမဟုတ်ဘူးငါ့ကိုအားကြပါတယ်လို့ပြောချင်ပါတယ် And that brings us to the end of Bookshelf Poem Edition with me Jessica Dada here on My Radio. If you enjoyed our show, please tune in next time.
Take care. Bye. My Radio.